မင်္ဂလာပါခင်ဗျာ2023ခုနှစ်ဇန်နဝါရီလ17ရက်နေ့အတွက်မူလဝဒနဲ့ဇလဗေဒသတင်းများကိုနေပြီးတော့မူလဝဒနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ခင်ဗျာလွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညအပူချိန်ခြေနေများမှာချင်းပြည်နယ်မှာဇန်နဝါရီလရဲ့ပုံမှန်အပူချိန်အောင်3ဒီဂရီဆယ်စီယံနဲ့ရခိုင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာဇန်နဝါရီလရဲ့ပုံမှန်ပူချိန်တို့အောင်1ဒီဂရီဆယ်စီယံရောင်းနေခဲ့ပြီးနေပြည်တော်မှာဇန်နဝါရီလရဲ့ပုံမှန်ပူချိန်ထက်1ဒီဂရီဆယ်စီယံပိုခဲ့ကကြံတိုင်းဒေသကြီးနယ်ပြည်နယ်တို့မှာဇန်နဝါရီလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူးခြားတဲ့ညပူချိန်များမှာဟာခါမြို့မှာအနှုတ်1ဒီဂရီဆယ်စီယံနမ်ဆန်မြို့မှာ3ညဒီဂရီဆယ်စီယံမိုင်းရံမြို့မှာ1ဒီဂရီဆယ်စီယံနဲ့ဟဲဟိုမြို့မှာ3ဒီဂရီဆယ်စီယံတို့ဖြစ်ကြပါတယ်ဒီကနေ့နေ့လဲတနအိဝဲအချိန်မိုးလေဝသကြိုလှမှာဖမ်းယူရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ရောတောင်ပိုင်းတို့မှာတင်ရနေငယ်မှာတင်ရတင်တင်ဖြစ်တော်နေပြီကြံမင်္ဂလာပင်လယ်ရောမှာတင်ကင်းစင်တလောက်ရှိနေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတင်ရနေငယ်မှာတင်ရတင်တင်ဖြစ်တော်နေပြီကြံဒေသတွေမှာတင်ရနေငယ်ဖြစ်တော်နေတာကိုတွေ့ရပါတယ်ဒီကနေ့ပြည်ပြည်မိုးလေဝသအခြေအနေပြပုံအရအိန္ဒိယနိုင်ငံဘက်မှတွေ့တန်းထုတ်ဆင်လာတဲ့လေပြင်းအများပေါင်တန်းဟာမြန်မာနိုင်ငံအထက်ပိုင်းဒေသတွေကိုတိုးဝင်နေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်ရောအခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လယ်ရောအခြေအနေကတော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ရောတောင်ပိုင်းတို့မှာတည်ရနေငယ်မှာတည်ရတင်တင်ဖြစ်တော်နေပြီကြံဘင်္ဂလားပင်လယ်ရောမှာအများအပြားတာယာနေပါတယ်မြန်မာပင်လယ်ပြင်မှာလိုင်းနေငယ်မှာလိုင်းတင်တင်ရှိပါမယ်။လိုင်းမြေမှာမြန်မာကမ်းရိုးတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ3ဘီမှ5ဘီခန့်ရှိနိုင်ပါတယ်။မနက်ပြန်နံနက်ထိခတ်မှန်းချက်များအနေနဲ့ရတော့ပချင်းပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးနှင်းငယ်ထိပ်ချုံရွာနိုင်ပြီးစကိုင်းဒေသကြီးထပ်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှာသင်ရတင်တင်ဖြစ်တော့ကစကိုင်းဒေသကြီးအောက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနေပြီးတော့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရော်တိုင်းဒေသကြီးချင်းပြည်နယ်ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာအများအပြားတာယာပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
နေဗီယောနဲ့ဤဒွားဤတွင်မနေ့ဖြစ်နေတဲ့ဒီမိုးလေဝသအခြေအနေခံမှန်းချက်မှာအများဖြင့်တာရောက်ပါမယ်အနည်းဆုံးဘူးချိန်မှာ14ဒီဂရီဆယ်စီယပ်59ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးဘူးချိန်မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤဒွားဤတွင်မနေ့ဖြစ်နေတဲ့ဒီမိုးလေဝသအခြေအနေခံမှန်းချက်မှာလည်းအများဖြင့်တာရောက်ပါမယ်အနည်းဆုံးဘူးချိန်မှာ16ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးဘူးချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤဒွားဤတွင်မနေ့ပြန်တဲ့ဒီမိုးလေဝသအခြေအနေခံမှန်းချက်မှာလည်းအများဖြင့်တာရောက်ပါမယ်အနည်းဆုံးဘူးချိန်မှာ16ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်နဲ့အမြင့်ဆုံးဘူးချိန်မှာ31ဒီဂရီဆယ်စီယပ်88ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နှစ်ရက်အတွက်ခံမှန်းချက်အနေနဲ့အရောစကားတိုင်းဒါကြီးမန္တလေးတိုင်းဒီဒါကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရော်တိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်ချင်းပြည်နယ်နဲ့ကယားပြည်နယ်တို့မှာညအပူချိန်များအနည်းငယ်လျော့နေနိုင်ပါတယ်။လာမယ်စနေနေ့ကနေရလည်းရများအတွက်မိုးလေဝသခံမှန်းချက်များအနည်းငယ်ရတော့နေပြည်တော်မှာအများအပြင်းတာယာပါမယ်။ရန်ကုန်တိုင်းဒေသကြီးမှာလည်းအများအပြင်းတာယာပါမယ်။မန္တလေးတိုင်းဒေသကြီးမှာလည်းအများအပြင်းတာယာပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလဲ့နှစ်နာရီကြိမ်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ။